SMS ပြန်လာပါပြီ. BMW H2 3090 ဒါပြင် Nissan Sanica အသစ်အစီ 30 ပြီးတော့ iPhone 8 လုံးပြရတော့ကန်ဆယ်နေနေမှာပါ. Smile ကလေးနဲ့ စီဖြစ်ရင်ကန်ဆယ်မဲ့လက်မှတ်မျက်စုကြမယ်နော်စီဆိုင်စုံ Dango မင်္ဂလာပါခင်ဗျာမြစီမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။လက်ရှိဆိုရရဲ့အုပ်ချုပ်မှုသက်တမ်းနေဝတ်တာကာလအတွင်းမှာလွတ်လပ်စွာပြောဆိုခွင့်အခြေအနေဟာတော့စိုးရွားစွာကျဆင်းနေတယ်လို့အသံအဖွဲ့ကစီရင်ခံစာမှာထုတ်ပြန်ထားပါတယ်။နိုင်ငံတော်ကြီးညိုပြက်စင်မှုပုံမှန်နဲ့ဖမ်းဆီးတရားစွဲဆိုခံထားရတဲ့11သတင်းသမား3ဦးနဲ့ပတ်သက်ပြီးတရားလိုကသတင်းမီဒီယာကောင်စီကိုတိုင်ကြားလာပါတယ်။စတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်သတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်တန်းနှစ်ခွဲတာကာလအတွင်းမှာတော့လွတ်လပ်စွာပြောဆိုခွင့်အခြေအနေနဲ့ပတ်သက်ပြီးတော့စိုးရွားစွာကြဆင်းလာနေတယ်လို့အော်တိုဘားလာ18ရက်နေ့ကထုတ်ပြန်တဲ့အတန်အဖွဲ့ရဲ့အစီရင်ခံစာမှာဖော်ပြပါရှိပါတယ်။ဒီသတင်းကြောင့်ရပြည်စုံကတော့ဇေယျမော်ကဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်တန်းနှစ်နှစ်ခွဲကာလအတွင်းလွတ်လပ်စွာပြောဆိုခွင့်အခြေအနေနဲ့ပတ်သက်ပြီးစိုးရွားစွာကြဆင်းလာနေတယ်လို့အတန်အဖွဲ့ကထုတ်ပြန်တဲ့လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်အစိုးရတက်တန်းဝန်အစီရင်ခံစာမှာဖော်ပြထားပါတယ်။ကျွန်တော်ဆိုရင်ငါးနှစ်လုံးမှာမှဂျင်းမီဒီယာတရားစွဲဆိုတာ၄ချက်ပေါ့အခုက၄ချက်တည်းရအောင်အဲတော့ဒါဒါကြီးကျွန်တော်တို့ကပြန်ကြည့်လိုက်တယ်ဆိုရင်တစ်နှစ်လောက်ပြင်းမှာငါးနှစ်ပြောတစ်နှစ်လောက်တစ်နှစ်ခွဲပြင်းပြင်းရင်ခုကငါးနှစ်ပြောင်းလိုက်လို့ဖြစ်တယ်ဆိုတော့ဟိုအဲ့ဒီအချိန်ကြီးဟာဆိုးရွားတယ်အတန်အဖွဲ့ဟာလွတ်လပ်စွာပြောဆိုခွင့်နဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုအစဉ်တစိုက်လေ့လာစောင့်ကြည့်နေတဲ့အဖွဲ့တစ်ခုဖြစ်ပြီးတော့အော်တိုဘားတ၁၈ရက်နေ့ကလွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်အစိုးရတက်တဝက်အစီအစဉ်ကစားကိုထုတ်ပြန်ခဲ့တာပါသူတို့ဖွဲ့ရဲ့စစ်တမ်းအရာဆက်သွယ်ရေးဥပဒေပြင်ဆင်ရမှာပုံမှန်66ဂါကြီးကိုမပြည့်ဖြတ်ခဲ့တာတွေဆက်သွယ်ရေးဥပဒေနဲ့တရားစွဲဆိုခံရတဲ့အမှုဟာ134မှုအထိရှိလာနေတာတွေအစိုးရအပေါ်ဝေဖန်ပြောဆိုမှုတွေကိုနိုင်ငံသားများ၏ပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုနဲ့လုံခြုံမှုကိုအကာအကွယ်ပေးရေးဥပဒေကိုအသုံးပြုပြီးတရားစွဲဆိုမှုတွေရှိလာတာတွေစတဲ့ကိစ္စရပ်တွေလည်းပါဝင်ခဲ့ပါတယ်။ဒါ့အပြင်ရခိုင်တိုင်းဒေသကြီးအတွင်းက17မြို့နယ်မှာစစ်နက်ဖော်ထုတ်ခွင့်ပိတ်ပင်ထားပေမဲ့လည်းတပ်မတော်ထောက်ခံပွဲတွေအစိုးရထောက်ခံပွဲတွေကိုခွင့်ပြုပေးခဲ့တာနဲ့ပတ်သက်ပြီးထောက်ပြပြောဆိုခဲ့ပါတယ်။အစိုးရကိုတက်လို့ထောက်ခံမှုတွေနဲ့ဒီစစ်နက်ပြပွဲတွေထောက်ခံပွဲတွေကြတော့လူတွေကိုအချိုးချုံမှုတွေနဲ့ဒီလုံလုံရေးအပြင်းအထန်တွေလုပ်ခွင့်ရပြီးတော့ကျွန်တော်တို့ဒီအစိုးရအကန့်ွက်တာနောက်ဖို့ရင်ကျွန်တော်တို့ဒီအစိုးရရဲ့ပြည်သူဆောင်ရွက်မှုနဲ့ပတ်သက်ပြီးဝေဖန်ပြောကြားဖို့လုပ်တဲ့ဆန္ဒပြပွဲတွေဟာဆိုရင်ကျွန်တော်ပြောရည်ဒီတိတ်ပင်တားဆီးမှုတွေကြုံရပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်တန်းကာလအတွင်းမှာငြိမ်းဆုစီဥပဒေနဲ့တက်ကြလှုပ်ရှားသူ142ဦးထိတရားစွဲဆိုခံထားရပြီးအစိုးရစန့်ကျင်ရေးဆန္ဒပြပွဲတွေမှာပါဝင်ခဲ့သူတွေတရားရုံးရှိဆန္ဒပြသူတွေကိုထောင်နဲ့တနစ်ခွဲအထိချမှတ်ခံခဲ့ရတာတွေစတဲ့ကိစ္စရတွေကိုကြုံတွေ့ခဲ့ရတယ်လို့အတန်အဖွဲ့ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ကျွန်တော်ဇေယျမော်ပါ။နိုင်ငံတော်ကြီးညိုပြက်စင်မှုပုံမှန်905ခခွေနဲ့ Weekly 11 Bar စောင်းပါနဲ့ပတ်သက်ပြီးတရားစွဲဆိုပြီးတဲ့နောက်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကညွန်ကြားရေးမှူးဦးအောင်ကျော်ခိုင်ကအော်တိုဘားလ18ရက်နေ့မှာတော့သတင်းမီဒီယာကောင်စီကိုလာရောက်တိုင်ကြားခဲ့ပါတယ်။အော်တိုဘားလ18ရက်နေ့ထုတ် 11 ဂျာနယ်မှာအမြဲရှုံးနေတဲ့73စီဆိုင်နေပိတ်ရေးငွေချေးသူဘယ်သူမှမသိတဲ့ចောင်းကားနဲ့လူနမီပေါက်ပြည်သူရှယ်ယာစောင်းပါပါအချက်လက်တွေကြောင့်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုစားညွန်ကြားရေးမှူးဦးအောင်ကျော်ခိုင်ကတရားလိုပြုလုပ်ပြီးတော့နိုင်ငံတော်အကြီးအကဲပြည့်စုံမှုပုံမှန်905ခခွေနဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ယုံညွန်ကြားရေးမှူးချုပ်ဦးစော်ထေးကအခုလိုပြောပါရယ်ခင်ဗျာ။ဒီကိစ္စနဲ့ပတ်သက်လို့ဟိုတိုင်းဒေသကြီးဆိုရနေပြီးတော့ဟိုကျွန်တော်လူကြီးတွေကိုတင်ပြရတယ်ကိစ္စနဲ့ပတ်သက်တင်ပြတယ်တင်ပြတဲ့အပေါ်မှာဒီတော့ဆိုးအဖွဲ့ရုံကနေပြီးတော့ကျွန်တော်နိုင်ငံတော်သမ္မတဆီကိုလမ်းညွှန်မှုခံတယ်နိုင်ငံတော်သမ္မတရဲ့လမ်းညွှန်မှုကိုတိုင်းဒေသကြီးဆိုးရအောင်ဒီတော့ဆိုးအဖွဲ့ရုံကနေပြီးတော့ပြန်ပြီးတော့လမ်းညွှန်တာအဲ့ဒါတော့အသေးစိတ်ကတော့တိုင်းဒေသကြီးဆိုးရတာပြေးလိုက်ပါเนาะအဓိကတရားစွဲတဲ့ဟာနဲ့ပတ်သက်လို့ဘယ်လိုလုပ်အောင်လဲဆိုတော့လမ်းညွှန်ပြီးတော့ထုတ်တာပဲအဲ့ဒီတိုင်းအားလုံးလမ်းညွှန်လာလိုက်ကြတယ်မဟုတ်လားဆောင်းတိုင်းတစ်ခုတည်းကြားပြီနော်လက်ရှိချိန်မှာ11 media editor ချုပ်ကိုကျော်စောလင်းတာဝန်ခံ editor ကိုနေရီမင်းနဲ့အကြီးတန်း editor ကိုဖြိုးဝေတို့ကိုဖမ်းဆီးပြီးအင်းစိန်ထောင်ကိုအော်တိုဘားလ10ရက်နေ့ကပို့ဆောင်ခဲ့တာဖြစ်ပြီးလက်ရှိတရားရင်ဆိုင်နေရတာဖြစ်ပါတယ်။သတင်းမီဒီယာဥပဒေပုံမှန်23ပါအချက်လက်တွေရတရားစွဲဆိုမှုကိုရုတ်သိမ်းဖို့လိုအပ်ပြီး
လက်ရှိအချိန်မှာတရားစွဲဆိုမှုကိုရုပ်သိမ်းမှုမရှိသေးကြောင်းလည်းသိရပါပါခင်ဗျာ HIV ယောဂါပိုးရှိသူတွေကိုခွဲခြားနှိမ်ချမှုတွေပေါ်တိုင်ကြားနိုင်မဲ့ဥပဒေကြမ်းကိုရေးဆွဲထားပြီးပြည်ထောင်စုရှင်းနေချုပ်ရုံးရဲ့အတည်ပြုချက်ယူပြီးရင်လွတ်တော်ကိုတင်သွင်းဖို့ရှိနေတယ်လို့ Phoenix အဖွဲ့ဥက္ကဋ္ဌဦးတီဟာကြိုင်ကပြောပါရခင်ဗျာဒီသတင်းကြောင်းရပြေဆုံးကိုတော့အောင်မြတ်သူကဆက်လက်တင်ဆက်သွားမှာဖြစ်ပါတယ် HIV ယောဂါပိုးရှိသူတွေကိုခွဲခြားနှိမ်ချမှုတွေပေါ်တိုင်ကြားနိုင်မဲ့ HIV ယောဂါပိုးနဲ့နေထိုင်သူများဆိုင်ရာဥပဒေကြမ်းကိုရေးဆွဲထားပြီးပြည်ထောင်စုရှိနေကြုံရုံးရဲ့အတည်ပြုချက်ယူပြီးရင်လွှတ်တော်ကိုတင်သွင်းဖို့ရှိနေတယ်လို့ HIV ယောဂဝေဒနာရှင်တွေကိုကူညီဆောင်ရွက်ပေးနေတဲ့ Phoenix Voice ရဲ့ဥက္ကဋ္ဌဦးတီဟာဂျန်ကပြောပါတယ်။နေပြည်တော်မှာအော်တိုဘာလ18ရက်နေ့ကကျင်းပတဲ့ခုခံအားကြောင့်မှု90ယောဂါကြောင့်တည်ကောင်းစရာနဲ့တည်င်းချက်လက်များဆွေးနွေးပွဲမှာဦးတီဟာဂျန်ကပြောကြားလိုက်တာပါ။ပြည်ထောင်စုရှိနေကြုံရုံးကနေဒေါ်လာမှတ်ချက်ကိုကျွန်တော်ပြန်ယူပါတော့ဗောနော်။ပြည်ထောင်စုရှိနေကြုံရုံးကဒေါ်လာမှတ်ချက်ကဝန်ကြီးဌာနကတင်ရအောင်။ဒါကြောင့်ဝန်ကြီးဌာနကဒီမှာဘောရမချက်ကိုပြန်ရှိနေကြတယ်အဲ့ရပြန်ရပြန်ပြီးတော့သူ့မှတ်ချက်တွေကျွန်တော်တို့အလုံးဝိုင်းဝန်းပြီးတော့ဆွေးနွေးတယ်ဆွေးနွေးပြီးွားရင်အခုဆွေးနွေးတဲ့အစဉ်ပြီးွားပြီအဲ့တော့ကျွန်တော်တို့ကဝန်ကြီးဌာနတွေမှာဒီမှာတဝန်ကြီးပြန်တဲ့သူတင်ပြနေတယ်တင်ပြပြီးသွားရင်အဲ့ဒီမှာဝန်ကြီးဌာနအနေမှာခါရှိနေကြတယ်ဒီပြချက်ကပြန်ယူပါပြီးွားရင်တော့ကျွန်တော်တို့ကဒီရဲ့ဥရိတရဲ့ပေါ်ခဲ့ကိုပုံမှန်စတိုင်ကြောင်းပြတော်တယ်ကျွန်တော်ပြန်ဥရိချံကိုစစ်မှားရေးဝန်ကြီးဌာနနဲ့ကုလသမဂ္ဂဖွဲ့စည်းတွေနိုင်ငံတကာအရက်ဖက်ဖွဲ့စည်းတွေပြည်တွင်းက HIV ကွန်ရက်တွေစုပေါင်းပြီးရေးဆွဲထားတာဖြစ်ပါတယ်ကျွန်တော်အောင်မြတ်သူကနေပြည်တော်ကနေသတင်းပေးပို့ထားတာဖြစ်ပါတယ်အမှုပညာသတင်းတပုတ်ကိုလည်းတင်ဆက်ပေးချင်ပါတယ်ခင်ဗျာအခက်ခဲတွေကြားတဲ့ကနေအခွေတခွေဖြစ်ဖို့ကြိုးစားခဲ့ရပေမဲ့တချင်းတွေကြားတဲ့ရောက်ရင်ပင်မနာတွေပျောက်သွားတယ်ဆိုတော့စိတ်နေကြီးရဲ့ T-Series Evan အစ်စ်ကိုမိတ်ဆက်လိုက်ပါတယ်လောပန်းဆိုတဲ့ T-Series မိတ်ဆက်ပွဲကိုရန်ကုန်မြို့ Orchid Hotel မှာတော့အော်တိုဘားလ16ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပါတယ်။ဒေါင်းလူကရိုက်ကူပေးပို့ထားတာဖြစ်ပြီးစိုးသူအောင်ကပြည်စုံကိုတင်ဆက်သွားမှာပါခင်ဗျာ။အခက်ခဲတွေကြားကနေအခွေတခွေဖြစ်ဖို့ကြိုးစားခဲ့ရပေမဲ့တချင်းတွေကြားရောက်ဝိုင်းပင်မနာတွေပျောက်သွားတယ်ဆိုတော့စိတ်နေကြီးရဲ့ T-Series Evan အစ်စ်ကိုမိတ်ဆက်လိုက်ပါတယ်။လောပန်းဆိုတဲ့ T-Series မိတ်ဆက်ပွဲကိုရန်ကုန်မြို့ Orchid Hotel မှာအော်တိုဘာ16ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပါတယ်။တရှင်းစတဲ့ဘုတ်ပါဝင်မဲ့အဲ့ဒီ T-Series ကိုခက်မြူးမြူးလေးလှုပ်ထားပြီးလူကြီးလူငယ်မြည်နားဆင်နိုင်မယ်လို့စိတ်နေကြီးကပြောပါတယ်။ကြိုးစားခဲ့ရတော့တရှင်းအဖို့တိုင်းပါပဲမလို့။ဒါဟာစိတ်တိုင်းကျဆိုရတာပေါ့နော်။အာနောက်ရိုက်ခုရတယ်ဒီလိုပဲလေ။မတော့တောတောင်ပကြီကားချက်တွေကိုရိုက်ချင်တဲ့အတွက်ကြောင့်အခင်းရှိသွားရတယ်။နောက်ကိုကိုယ်တိုင်တည်ယူဆောင်ရတဲ့ဖြစ်တဲ့အတွက်ကြောင့်အာအမတို့ကပြင်ပန်းနေပေါ့နော်။ပြင်ပန်းနေတဲ့ကြောင့်ဟိုခက်ခဲရတော့ဖြတ်တန်းရတာပေါ့။ဒါပေမဲ့အဲတချင်းတွေကြားတဲ့ကြောင့်ဝိုင်းအမကတော့ပြင်ပန်းနိုင်ပြတ်သွားတယ်လို့ယူဆပါတယ်။အကြောင်းပြိသက်ချင်းကိုအခွေတခွေထပ်ဖို့ကမလွယ်ပါဘူး။တကယ်တမ်းကျတော့အမတို့အနေနဲ့အာနေရာအရက်တိတိမှာရှာဖွေပြီးမှပြိသက်တွေချင်းမြင့်တဲ့သူ့ခုမှဈေးလေးတွေကနေအမဒီအယ်ဘမ်လေးကိုရေးဆက်လာပါလောပန်းဆိုတဲ့တချင်းဟာသူ့အနေနဲ့ခက်ခက်ခက်ခဲဝယ်ယူထားရတာဖြစ်တဲ့အပြင်ကြောက်တူးသမားတွေကိုဂုဏ်ပြုတဲ့တချင်းဖြစ်တဲ့အတွက်အေဘန်နာမည်ပေးရတာလို့လည်းဆိုပါတယ်။သေးရီတွေကတော့မမောင်အေးနေထူဦးဇော်ဝင်းနိုင်ထိုးတီဟာနဲ့နန္နာအောင်တို့ကရေးသားပေးထားတာလို့သိရပါတယ်။စိတ်နေကြီးရဲ့လောပန်းဆိုတဲ့တချင်းွေကိုအော်တိုဘာ23ရက်နေ့မှာတနိုင်ငံလုံးကိုဖြန့်ချီသွားမယ်လို့လည်းသိရပါတယ်။အကစားတဲ့နေ့ပတ်မှာတော့စပိန်အသင်းနဲ့ Chelsea ကွင်းလယ်လူ Fabregas ဟာပွဲရည်အတွက်အနည်းဆုံးနဲ့ Premier League မှာအမြန်ဆုံးဂိုးဖန်တီးမှုအကြိမ်တရာပြည့်မြောက်ခဲ့တဲ့ကစားသမားအဖြစ်ကမ္ဘာ Guinness စာအုပ်မှာမှတ်တမ်းဝင်ခဲ့ကြောင်း Guinness ကပုံထူးနေ့ကကြေညာခဲ့ပါတယ်။အသက်32နှစ်အရွယ်ကစားသမားဟာ Premier League မှာပွဲပေါင်း293ပွဲကစားပြီးဂိုးဖန်တီးမှုတရာပြည့်မြောက်ခဲ့တာဖြစ်ပြီးတော့ Manchester United ဂန်ဝင်ကစားသမားကြီး Ryan Giggs 84ပွဲရော Premier League ပွဲ369ပွဲရောကစားပြီးဂင်းနစ်ကမ္ဘာစံချိန်တင်ခဲ့တာဖြစ်ပါတယ်ကျွန်တော်ကအမြန်ဆုံးလူမဟုတ်ဘူးအတန်မာဆုံးလူလည်းမဟုတ်ဘူးအပြော့ပြောင်ဆုံးလူမဟုတ်ဘူးအမြင့်ကြီးလည်းမခုံနိုင်ဘူးလို့ဂင်းနစ်မှာထုတ်ပြန်ချက်တဲ့အရာ Fabregas ကပြောခဲ့ပါတယ်ဒါပေမဲ့ကျွန်တော်ကစားသမားဘဝတစ်လျှောက်ဒီစံချိန်မှတ်တမ်းရရှိခဲ့တာဟာကျွန်တော်အလုပ်မှာဂုဏ်အယူရဆုံးတစ်ခုပါပဲဘာကြောင့်လဲဆိုတော့ဒါကကျွန်တော်အလုပ်ဖြစ်ပြီးဒါကိုကျွန်တော်အကောင်းဆုံးလုပ်နိုင်ခဲ့တာဖြစ်ပါတယ်လို့သူကရှင်းပြခဲ့ပါတယ်Fabregas ဟာ Premier League မှာဂိုးဖန်တီးမှုစံချိန်ချိုးမှုကို2016ခုနှစ်ဒီဇင်ဘာလ31ရက်တုန်းက Chelsea အသင်းက Stoke City ကို 4-2 နဲ့အနိုင်ရရှိခဲ့တဲ့ပွဲမှာအသင်းဖော်ကွင်းလယ်လူ William အတွက်ဖန်တီးပေးခဲ့တာပါ။စပိန်ကစားသမားဟာ2019ခုနှစ်ဇူလိုင်လတုန်းကအင်္ဂလန်နဲ့ Liverpool ကစားသမားဟောင်း Jamie Redknapp နဲ့အတူနေရာတွဲ second 30အတွင်းမှာ volley ကန်ချက်နဲ့
အောင်မြင်တဲ့ပေးပို့မှု15ကြိမ်ပြုလုပ်နိုင်ခဲ့ပြီးဂင်းနစ်မှတ်တမ်းဝင်ခဲ့ပူပါတယ်ဖာဘရီဂက်စာအသက်16နှစ်အရွယ်2004ခုနှစ်မှာအာဆင်နယ်အသင်းနဲ့အတူသူ့ရဲ့ပရီးမီးယားလိဂ်ပွဲဥထက်ကိုကစားခဲ့ပြီးသူဟာ2017ခုနှစ်မှာတော့ဘာစီလိုနာအသင်းနဲ့ပူးပေါင်းခဲ့ပါတယ်နောက်3နှစ်ကြာမှာတော့ချယ်ဆီအသင်းမှာကစားဖို့လန်ဒန်ကိုပြန်လည်ရောက်ရှိလာခဲ့ပြီးတော့သူကစတန်ဖို့ဘရစ်ဂျ်မှာပရီးမီးယားလိဂ်ဖလား2ကြိမ်ရရှိခဲ့ပါတယ်ခင်ဗျာမိုနာကိုအသင်းဟာသူတို့ရဲ့နီးပြတဲ့ဖြစ်တဲ့ Thierry Henry ကိုဗုဒ္ဓဦးနေကမိတ်ဆက်ခဲ့ပါတယ်မိုနာကိုတင်းဟာဒီယာဒီမှာရလက်တေးစိုးဝမှုကြောင့်နီးပြရာဒင်းကိုအော်တိုဘာလ12ရက်နေ့ကရာထူးကနေထုတ်ပယ်ခဲ့ပြီးနောက်တရက်ကြာမှာတော့အသက်40နှစ်အရွယ်အသင်းကစားသမားဟောင်း Honorary ကို3နှစ်စာချုပ်နဲ့နီးပြဖြစ်ခန့်အပ်ခဲ့တာဖြစ်ပါတယ်။အသင်းမှာလှုပ်ရှားတဲ့အများကြီးရှိပါတယ်။ဒါပေမဲ့ဘာဖြစ်စည်းမှုမှတော့မရှိပါဘူးလို့ Honorary ကသူ့ရဲ့မိတ်ဆက်ပွဲမှာပြောဆိုခဲ့ပြီးမိုနာကိုတင်းဟာကျွန်တော်ရဲ့ကစားသမားဘဝစတင်ခဲ့ရနေရဖြစ်ပါတယ်။နှလုံးသားထဲမှာရှိနေခဲ့တဲ့နေရာတစ်ခုပါ။ဒါကြောင့်လဲဒီနေရာကိုပြန်လာနိုင်ခဲ့ပြီးနောက်ထပ်ဘဝတစ်ခုကိုပြန်စတင်နိုင်ခဲ့တာကအိမ်မက်တွေတကယ်ဖြစ်လာတာပါပဲလို့ဖြည့်ဆွတ်ပြောဆိုခဲ့ပါတယ်။ Honorary ကယာဒင်းရဲ့အသင်းပေါ်ပေးဆက်လှုပ်ဆောင်မှုအတွက်ကျေးဇူးတင်ကြောင်းလည်းပြောဆိုခဲ့ပါတယ်။ Honorary ကယာဒင်းရဲ့အသင်းပေါ်ပေးဆက်လှုပ်ဆောင်မှုအတွက်ကျေးဇူးတင်ကြောင်းလည်းပြောဆိုခဲ့ပါတယ်။ Honorary ဟာ1994ခုနှစ်ဩဂတ်လ31ရက်မှာမိုနာကိုအသင်းနဲ့ Pro ကစားသမားဘဝကိုစတင်ခဲ့ပြီးအသင်းမှာ900တိကျ140ပွဲကစားခဲ့ပြီး28ဂိုးသွင်းခဲ့ပြီးတော့1998ခုနှစ်မှာတော့ပြင်သစ်ကလပ်နဲ့အတူလီဂူနံပါတ်1အမှတ်ပေးဖလားဆုတ်ခူးခဲ့ပါတယ်။ Henry ဟာအင်္ဂလန်ကလပ်အာဆင်နယ်အသင်းမှာလည်း၈နှစ်ကြာကစားခဲ့ပြီးအမှတ်ပေးဖလား2ကြိမ်ဆုတ်ခူးခဲ့တယ်လို့အသင်းအတွက်ဂိုးပေါင်း228ဂိုးအထိသွင်းယူပေးခဲ့ပါတယ်။ဒါ့အပြင်သူဟာနိုင်ငံအသင်းအတွက်လည်းဂိုးပေါင်း52ဂိုးအထိသွင်းယူပေးခဲ့တယ်လို့1998ကမ္ဘာဖလားချန်ပီယံဆုနဲ့2010ယူရိုဖလားဆုတွေကိုလည်းတင်ပတ်ရယူခဲ့သူဖြစ်ပါတယ်။မိုနာကိုအသင်းဟာလာမယ့်တနင်္ဂနွေနေ့မှာတော့စထရာဘော့ရှ်အသင်းရဲ့လီဂူပွဲစဉ်ကိုရှင်ပြိုင်သွားအောင်ဖြစ်ပါတယ်ခင်ဗျာ။တူရကီနိုင်ငံမြို့တော်အစ္စတန်ဘူကဆော်ဒီအာရေဗျကောင်စစ်ဝင်ရုံးမှာနောက်ဆုံးတွေ့လိုက်ရတဲ့သတင်းထောက်ဂျာမယ်ခါရှိုဂျီပျောက်ဆုံးမှုမှာတော့တူရကီရဲတွေဟာဆော်ဒီကောင်စစ်ဝင်ရဲ့နေအိမ်ကိုအော်တိုဘာလ18ရက်နေ့မှာစီးနှင်းရှာဖွေခဲ့ပါတယ်။ဆော်ဒီကောင်စစ်ဝင်မိုဟာမက်အယ်အိုတိုင်ဘီဟာတူရကီကနေဆော်ဒီစီပြန်သွားပြီးနောက်တစ်ရက်မှာပဲရဲနဲ့ရှေ့နေပြင်မူခင်းဆရာဝန်တွေပါတဲ့ရှာဖွေရေးအဖွဲ့ဟာသူရဲ့နေအိမ်ကိုအခုလိုရှာဖွေကြတာပဲဖြစ်ပါတယ်။ Sorry အုပ်ချုပ်ရေးတိုင်ဝမ်ကိုဝေဖန်တဲ့သတင်းထောက်ခါရှိုဂျီဟာ Sorry ကောင်စစ်ဝင်ရုံးဝင်းအတွင်းမှာအသက်ခံရတာဖြစ်ကြောင်းခိုင်မာတဲ့တက်တည်ဖြစ်အတန်ဖိုင်တစ်ခုရထားကြောင်းတူရကီကအစောပိုင်းမှာပြောထားပြီးတော့အမေရိကန်ကအဲ့ဒီအတန်ဖိုင်ကိုတောင်းနေတာလည်းဖြစ်ပါတယ်။အခု Sorry ကောင်စစ်ဝင်ရဲ့နေအိမ်တွင်တူရကီအဖွဲ့စီးနှင်းရှာဖွေမှုမှာလည်း Sorry ကိုယ်စားလှယ်အဖွဲ့လည်းရောက်ရှိလာပြီးပူးပေါင်းစုံစမ်းရှာဖွေမှုတွေလှုပ်ဆောင်နေပါတယ်။အော်တိုဘာလ15ရက်ကတူရကီဟာ Sorry ကောင်စစ်ဝင်ရုံးတွင်ဝင်ရောက်ရှာဖွေပြီးမြေနမူနာနဲ့ DNA နမူနာတွေကိုခွဲခြမ်းစိတ်ဖြာဖို့ယူဆောင်သွားတာလည်းဖြစ်ပါတယ်။ဆော်ဒီမီနာမိုဟာမက်ဘင်ဆော်လမွန်ကိုဝေဖန်ရေးသားလေးရှိတဲ့သတင်းထောက်ခါရှိုဂျီဟာအော်တိုဘာလ၂ရက်နေ့ကတူရကီကဆော်ဒီကောင်စစ်ဝင်ရုံးသွင်းဝင်ရောက်သွားတာကိုနောက်ဆုံးမြင်တွေ့လိုက်ရတာပဲဖြစ်ပါတယ်ခင်ဗျာ။တူရကီမီဒီယာကခါရှိုဂျီကိုကောင်စစ်ဝင်ရုံးသွင်းလှုပ်ကြံတုံ့တင်ရေးအဖွဲ့ကအပိုင်းပိုင်းဖြတ်တက်ခဲ့တာဖြစ်တယ်လို့ရေးသားဖော်ပြကြပါတယ်ခင်ဗျာ။လေမွေအောင်ယူနီဖောင်းတွေအပြင်မောင်ရိပ်တန်းနေတဲ့အချုပ်ခန်းတွေရက်ဆက်ညင်ပန်းလိုဟန်ပေါက်နေတဲ့ထောင်ဆောင်ဝင်ထမ်းတွေဆိုတာကတော့တာမန်အားဖြင့်တော့ညဘက်အပြင်ထွက်လေတောက်စားပျော်ပါမဲ့သူတွေနဲ့ဘာမှမသက်ဆိုင်တဲ့အရာတွေဖြစ်နိုင်ပါတယ်။ဒါပေမဲ့လန်ဒန်မြို့က Echo Track Scottish Bar ထဲဝင်သွားလိုက်မယ်ဆိုရင်တော့အကျဉ်းထောင်တွေတကယ်ပဲရောက်သွားတယ်လို့ခံစားမှဖြစ်ပြီးတော့တောက်သက်စားတဲ့သူတွေအတွက်ထူးခြားတဲ့အတွေ့အကြုံအသစ်စမ်းတစ်ခုကိုပါရရှိနိုင်မဲ့နေရာတစ်ခုဖြစ်ပါတယ်။အဲ့ဒီ Echo Track အရက်ဘာထဲရောက်လာတဲ့ဧည့်သည်တွေအနေနဲ့အရင်ဦးဆုံးလောက်ရမှာကတော့ကိုပိုင်နံပါတ်တစ်ခုပါတဲ့ထောင်သားတွေဝစ်စင်ရလေးရှိတဲ့လေမော်ရောင်ဂျမ်စုတစ်ဆက်တည်းဖြစ်နေတဲ့အင်ဂျီနဲ့ဘောင်းမီကိုဝစ်ကြဖို့လိုအပ်ပါတယ်။အဲ့ဒီချိန်မှာပဲဆိုင်ဝင်ထမ်းသူရဲ့နောက်ဆက်ကျိမောင်းစကားတွေကိုလည်းကြားရအောင်မှာဖြစ်ပါတယ်။မြန်မြန်လှုပ်ဆန်းတအားနေတာပဲဆိုတဲ့အတန်တွေကိုတော့သူ့စီကနေကြားနေရမှာဖြစ်ပါတယ်။ပြီးတာနဲ့အကျဉ်းသားတွေလိုမျိုးဖြစ်သွားတဲ့ဧည့်သည်တွေကိုသူကရှေ့ကနေဦးဆောင်ပြီးခေါ်သွားမှာဖြစ်ပါတယ်။အဲ့ဒါပြီးတာနဲ့ဧည့်သည်တွေကိုတန်တိုင်းနေနောက်ွယ်ကကျင်းမြောင်းပြီးမောင်မိုက်တဲ့အခန်းလေးစီကိုခေါ်သွားမှာပါ။အဲ့လိုအချုပ်ခန်းပုံစံအခန်းကျင်းလေးတွေထဲမှာပဲဧည့်သည်တွေကဝိုင်းဖွဲ့ပြီးတောက်စားနိုင်မှာဖြစ်ပါတယ်။ဒီအကျဉ်းထောင်ဒီဇိုင်းအရက်ဘားကိုဖွင့်ဖို့စိတ်ကူးရခဲ့သူကတော့အသက်28နှစ်အရွယ်စွန်ဦးလုပ်ငန်းရှင် Sam Shearman ဖြစ်ပါတယ်။နာမည်ကျော်ကျဉ်းထောင်ဇာတ်ကားတွေဖြစ်တဲ့ Shawshank Redemption နဲ့ Orange is the New Black တို့ကိုမီးပြီးတော့အခုဆိုင်ကိုဖွင့်ဖို့အကြောင်းဖန်လာခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ခင်ဗျားအနေနဲ့ခင်ဗျားဘွားမှာဒါမျိုးကိုတစ်ခါလောက်တော့စမ်းကြည့်သင့်ပါတယ်ဆိုပြီးအဲ့ဒီဆိုင်မှာလာတော့တဲ့ဘန်ဒါယူဝန်ထမ်းတူဖြစ်တဲ့ David Morgan ကတော့ပြောသွားပါရခင်ဗျာ။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါရခင်ဗျာ။ဆက်လက်ပြီးတော့မြစီမာ TV ရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုကြပါလို့ပြောကြရင်းနဲ့ပရိသတ်များအားလုံးပဲစိတ်ဤချမ်းသာခြင်း၊ကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ။
မြစီမမီဒီယာကနေတင်ဆက်နေတဲ့အာဆီယံနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်6611ကို A News On လို့ပေးပို့လိုက်ပါ။